ကျွန်တော်ကယင်းစုပါဗျကျွန်တော်နိုင်နေတာကြီးတစ်ခုစိတ်ကမ်းမြုပ်နေပါတယ်ကျွန်တော်ယင်းနိုင်တဲ့ကဲမျိုးယင်းနိုင်တဲ့ပေ့ချ်ကနေပြတဆင့်တရှိရပါတယ်ကျွန်တော်လေးပြီးတင်တယောက်ဖြစ်ရှင်လို့ဒီနောက်လာတက်ခဲ့ရအောင်အားကလေးရှိရသောသွားတာလာတော့လမ်းစီအဲ့လိုလမ်းစီခက်ခဲလို့ကားခက်လို့အဲ့လိုရှိရအောင်ဒါပေမဲ့အင်အားမိသားစုချင်းတွေကတော့ဈေးမလိုက်ခက်ခဲလို့ကိုယ့်ရဲ့ဖြစ်ချင်တ
n g a n s h a g a Rimayaro, Nisne by Katarago, Yayagoma, and Kongong, Okagawa, and George Gilding Yong with Mamayo, Two Down in Sierra, Tony Sumong Sierra, Tim Yang Never, Jabla, Lataman, Lili, Latabar, Ria, Nisne by Kongoma, No Yagorama, and Luke, Kanamawa, Rimayaro, Bolon Position, Line, and Goma, you know, the families or the money attacking or taking back. 나이 조시 말해 고려 나다고 깔끔하네 그냥.